ဗြိတိန်ဂီတပညာရှင်အယ်တန်ဂျွန်ဟာ HIV/AIDS ရောဂါတိုက်ဖျက်ရေးအတွက်ဆန်းဆန်းတမန်ပါဝင်လှုပ်ဆောင်မှုတွေကြောင့်ဂုဏ်သိက္ခာကြီးမားတဲ့ Harvard Foundation ကပေးအပ်တဲ့ဆုကိုရရှိခဲ့တယ်လို့သိရပါဗျ။ဒါကြောင့်လည်းအယ်တန်ဂျွန်ဟာဘုန်းတော်ကြီး Desmond Tutu ၊ကုလသမဂ္ဂအထွေထွေအတွင်းရေးမှူးချုပ်ဟောင်း Ban Ki-moon ၊ငြိမ်းချမ်းရေးနိုဘယ်ဆုရှင် Malala Yousafzai တို့နဲ့အတူ Harvard တက္ကသိုလ်အခြေပြုအဖွဲ့အစည်းကပေးအပ်တဲ့ Peter J. Gomez လူသားချင်းစာနာမှုဆိုင်ရာဆုကိုရရှိပိုင်ဆိုင်သူတဦးဖြစ်လာတော့မှာဖြစ်ပါတယ်။အယ်တန်ဂျွန်ဟာ Harvard တက္ကသိုလ်နယ်မြေမှာပြုလုပ်သွားမဲ့စုပေးပွဲအခမ်းအနားကိုတက်ရောက်ဆုလက်ခံရယူကသူ့ရဲ့လှူဆောင်ချက်တွေနဲ့ပတ်သက်ပြီးဟောပြောသွားမှာဖြစ်တယ်လို့သိရပါဗျ။ Grammy 2ကျွန်းစုရရှိထားတဲ့ Elton John ဟာ Studio Album 30ကျော်ထွက်ရှိထားသူဖြစ်ပြီးသူ့ရဲ့အနုပညာဖန်တီးမှုတွေကလူကြိုက်အများဆုံးသချင်းတွေကတော့ Tiny Dancer နဲ့ Rocket Man တို့ဖြစ်တယ်လို့သိရပါဗျ။သူဟာတေးသံရှင်တဦးနဲ့တေးဆရာတဦးဖြစ်တယ်လို့ HIV/AIDS ဝေဒနာရှင်တွေကိုလည်းကူညီထောက်ပံ့မှုတွေပြုလုပ်ခါလွန်ခဲ့တဲ့25နှစ်လောက်ကစပြီး Elton John AIDS Foundation ကိုတည်ထောင်ခဲ့တာဖြစ်တယ်လို့သိရပါဗျ။သူဟာကြောင်မက်ဖွဲ့ယောဂဇူးကြီးဖြစ်တဲ့ HIV/AIDS ယောဂတိုက်ဖျက်ရေးအတွက်အမေရိကန်ဒေါ်လာ385သန်းကျော်မှတည်ပေးခဲ့တာဖြစ်တယ်လို့သိရပါဗျ။ဒါအပြင်ကျွန်းဟာသူ့ရဲ့လူမှုအကျိုးပြုလှုပ်ဆောင်ချက်တွေကြောင့်2013ခုနှစ်မှာ Rockefeller Foundation ကပေးအပ်တဲ့တသက်သာထူးကျွန်းဆုကိုရရှိခဲ့တယ်လို့1998ခုနှစ်ကလည်း Britain Elizabeth ဘုရင်မကြီးရဲ့စာပွဲချီးမြှင့်မှုကိုလက်ခံရရှိခဲ့တယ်လို့သိရပါဗျ။1980ပြည့်လွန်နှစ်တွေကစတင်အဖြစ်များလာခဲ့တဲ့ HIV/AIDS ယောဂဆိုကြီးကြောင့်ကမ္ဘာတဝန်းမှာလူပေါင်း35သန်းခန့်သေဆုံးခဲ့ရပြီးယောဂကူးစက်ခံထားရသူသန်း80ကျော်ရှိပြီဖြစ်တယ်လို့ WHO ရဲ့ထုတ်ပြန်ချက်အရသိရပါဗျ။